มิงลาวาชิเซงงคิดเต็งลีเปลี่ยนเลยจูจูไลปารีกูเต็งเซบีเมตริงอารอตอนไลน์ยี่เต็ดดุยเต็งไปเต็งโชว์ทารีงาเซตโตมิโอจางกูเต็งเซบีวามีที่จะไปเทมาตอนไลน์ยี่เต็ดดุยกามิโอโตมิโอกูทำเหมือนเต็งไปในเกเรจวยมิโอตอนไลน์ยี่มาตอนไลน์ยี่เต็ดดุยเต็งไปเต็งโชว์ทารีมิโองาเซตโตมิโอชิลาบีเปียปารีเอวีเนซาชิยามาเกียร์อุสานเนตอนไลน์ยี่เต็ดดุยกาเซนโบมิโอเอวีเนซาชิยานิมาเวชินีนาวเจอาราคาเจโตอีเนปูบังเต็ดดุยกาเซนทรี
ဒီကနေ့ကတော့ဘီဂျီရဲ့အကူအညီနဲ့စစ်ကောင်စီတပ်ကခန္ဓာရ၂ခုနဲ့ဆန်၅မှာပြန်တက်ဆွဲတယ်လို့မြို့ကလည်းဘီဂျီရဲ့ကထိန်းချုပ်ထားတာမို့ဒီစင်းကနေဖယ်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းကပကရှမ်းပြည်နယ်တောင်ပိုင်းကပထမဆုံးဒေါ်လာရေးတက်တွေတင်ပိုက်ထိန်းချုပ်နိုင်ခဲ့တဲ့စီးဆိုင်မြို့ကိုလည်းလက်တလုံးမှာစစ်ကောင်စီတပ်နဲ့ PNU ဆလတ်တေဆက်ပေးမယ်တဲ့ရင်အကြောင်းကတော့မြန်မာအရေးကူညီဖြည့်ရှင်ပေးဖို့အတွက်ထိုင်းဝန်ကြီးချုပ်ဟောင်းတက်စင်အန်ယူဂျီအစိုးရအပါအဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့တချို့နဲ့အလို့သဘောဆောင်ခဲ့တယ်လို့အန်ယူဂျီအစိုးရနဲ့နီးစပ်သူတွေထံကသိရပါတယ်။ထိုင်းဝန်ကြီးချုပ်ဟောင်းတက်စင်တွေ့ဆုံခဲ့တဲ့အဖွဲ့တွေကအမျိုးသားညီညွတ်ရေးအစိုးရ ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSSC ကရင်အမျိုးသားစီရုံးကရင်အမျိုးသားတို့တက်ရေးပါတီ KNPP နဲ့ကချင်အမျိုးသားစီရုံးကရင်အမျိုးအဖွဲ့တို့ဖြစ်တယ်လို့သိရပါတယ်။ ဆလတ်တေဆက်ပေးမယ်တဲ့ရင်အကြောင်းကတော့မိထီလာအခြေဆိုင်အမှတ်69ချင်းမြန်တမဌာနချုပ်ဒုတမမှုဗိုလ်မှူးကြီးညီညီမောင်ကိုစစ်တပ်ကလောင်ကစားမှုကြားဖြန့်ကိစ္စများမှာပါဝင်ပတ်သက်မှုဖြင့်ဖမ်းဆီးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ မန္တလေးတိုင်းမိထီလာအခြေဆိုင်အမှတ်69ချင်းမြန်တမဌာနချုပ်ဒုတမမှုဗိုလ်မှူးကြီးညီညီမောင်ကိုစစ်တပ်ကလောင်ကစားမှုကြားဖြန့်ကိစ္စများမှာပါဝင်ပတ်သက်မှုဖြင့်ဖမ်းဆီးလိုက်ကြောင်းတပ်ဖွဲ့သတင်းရင်းမြစ်ကပြောဆိုပါရယ်။မေလ၃ရက်နေ့ညပိုင်းစစ်ဘက်ရေးရာထောက်လှမ်းရေးတပ်ဖွဲ့များကအမှတ်69ချင်းမြန်တမဌာနချုပ်ဒုတမမှုဗိုလ်မှူးကြီးညီညီမောင်ကိုဝင်ရောက်ဖမ်းဆီးသွားခြင်းဖြစ်ပ
တမ90ကိုပြူဟာမှုဖြစ်ခဲ့စဉ်ကမြောက်ကလာပါမှာဆန္ဒပြပြည်သူများကိုကိုယ်တိုင်ဆက်တနက်ဖြင့်ပြစ်ခတ်တပ်ဖြတ်ခဲ့သူလည်းဖြစ်ကြောင်းသိရှိရပါသည်ဗိုလ်မှူးကြီးညီညီမောင်ဟာရုရှားပြန်စစ်ဗိုလ်တဦးဖြစ်ပြီး၎င်းသည်စစ်တပ်ထဲတွင်တာဝန်ထမ်းဆောင်သမျှကာလာပတ်လိုမိမရှုပ်သူအဖြစ်နာမည်ကြီးသူလည်းဖြစ်ပါသည်စစ်တပ်ကတို့ကြောင်းစင်းပြီးချိန်မှာ KTB မှအမျိုးသမီးနှင့်ပထမအိမ်တောင်ကျပြီးသမီးတဦးမွေးဖွားခဲ့ပါသည်2002ခုနှစ်မှာရုရှားသို့ပညာတော်သင်သွားရပြီးမြန်မာပြည်ပြန်ရောက်ချိန်ပထမအိမ်တောင်နှင့်ကွဲကစစ်တပ်ကတို့တွင်ဗိုလ်ကြီးရာထူးဖြင့်နီးပြရာထူးတာဝန်ထမ်းဆောင်ခဲ့ပါသည်ထိုအချိန်စစ်တပ်ကတို့ချယ်ရီရဲ့လက်ဖေးဆိုင်ပိုင်ရှင်တမီးအကြီးမားနဲ့ညှိစွန်းခဲ့ပြီးကိုဝင်ဖျက်ချခဲ့ရကမိမကိစ္စအတွက်တိုင်ကြားခံခဲ့ရပါတယ်။အဆိုပါအမျိုးသမီးမှာနောင်တွင်စစ်တပ်ကတို့အပတ်စဉ်54ကျောင်းစဉ်ဗိုလ်မှူးဇော်ပိုင်၏ဇနီးဖြစ်လာပါတယ်။ယင်းနောက်ဒုတိယအိမ်တောင်ဖြစ်မိမိဆန်နဲ့အိမ်တောင်ကြပြီးစစ်တပ်ကတို့စာပေနှစ်တွင်ဘောလုံးတိုင်ကန်ခြင်းအပါအဝင်လောင်းကစားအလုပ်များကိုလုပ်ကိုင်ခဲ့ပါတယ်။2010ခုနှစ်မှာဗိုလ်မှူးရာထူးတိုးပြီး2013ခုနှစ်မှာဖာပွန်ခလာရ19တို့ဒုတိယတည်ရင်မှုဖြစ်ပြောင်းရွှေ့ရပါတယ်။ထိုစဉ်ဒေတာမအမျိုးသမီးတဦးနဲ့ညှိစွန်းသဖြင့်တိုင်ကြားခံရကငွေကြေးပေးရောခဲ့ရပါတယ်2015ခုနှစ်မှာတောင်ငူခလာရ26တို့တည်ရင်မှုအဖြစ်ပြောင်းရွှေ့ခဲ့ပါတယ်တည်ရင်မှုဘဝတွင်လည်းဒေတာမအမျိုးသမီးတဦးနဲ့ထပ်မံညှိစွန်းခဲ့သဖြင့်ရင်းကိစ္စကိုဖြေရှင်းခဲ့ရပါတယ်တည်ရင်မှုဘဝမြရီတောင်ငူလိုင်စင်မဲ့ကားများတည်ယူခြင်းစက်ကြီးကောက်ခြင်းများလုံဆောင်ခဲ့ပြီးတောင်ငူတွင် KTV မှအမျိုးသမီးတဦးဖြစ်ညှိစွန်းသဖြင့်ရောကြေးပေးဖြေရှင်းခဲ့ရပြန်ပါတယ်
နှစ်ထောင်ဆက်ခုနှစ်ခုနှစ်မှာဗထူကျောင်းတို့နီးပြဖြစ်ပြောင်းရွှေ့ပြီးတရင်မှုတနန်းသားများထံမှငွေကြေးကောက်ခံသဖြင့်ကျောင်းဦးကြီးတတိပေးမှုခံခဲ့ရပါတယ်။နှစ်ထောင်နှစ်ဆက်တခုနှစ်မှာတမခုနှစ်ဆက်ခွန်ဤပြူဟာမှုဖြစ်ခဲ့ပြီးရန်ကုန်ရှိဆေးရနာရှင်ကိုဆန္ဒပြတဲ့အရေးခဲမှာပြည်သူများ၏ ဒီတို့များကိုဆက်တနေဖြင့်ကိုရိုင်းပြစ်ခဲ့တပ်ဖြတ်ခဲ့သူလည်းဖြစ်ပါတယ်။2024ခုနှစ်မှာတမ96ဦးဒုတိယတမမှုဖြစ်လာပြီးနောက်ယခု2024လေးခုနှစ်မှာလောင်ကစားမှုကြောင့်ဖြင့်ကိစ္စများမှာပါဝင်ပတ်သက်မှုဖြင့်ဖန်ဆီးခံလိုက်ရခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တင်ဆက်ကတော့လူလူလက်ခံလာမှုကိုမေအောင်လိုင်းတောင်းတနေစေဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ ညမာနေ့တက်ကိုအတာသဖြင့်ပွဲဟာမေအောင်လိုင်းဦးဆောင်သည့်စစ်ကောင်စီမှပြတ်တန်းလိုက်သောစစ်မှုထမ်းဥပဒေရဲ့အရေးမဲကြီးအောင်မှဒိုရိုတိတ်တိတ်နဲ့ပြီးဆုံးသွားခဲ့ရပြီးဟုအစချီကနေကီအေရှားရေဒီယိုရဲ့အကြီးတန်းဆောင်ပါရှင်ဒိုရိုတာကဟာရှီမှအစချီကရေးသားလာခဲ့ပါတယ်။အဆိုပါဥပဒေအားဖေဖော်ဝါရီ10ရက်နေ့မှစတင်ပြတ်တန်းလာခဲ့ပြီးတလလရင်လူ9000နှုန်းဖြင့်တစ်နှစ်အတွက်လူ6000တိစစ်ထ
ီဆိုသည့်သတင်းများထွက်ပေါ်လာခဲ့ပါတယ်။ထို့သောစစ်မှုထမ်းဥပဒေထုတ်ပြန်လာခြင်းဒီကပြင်တဖြည်းဖြည်းနဲ့အင်အားကြီးနေလာတဲ့စစ်တပ်အတွက်ကြံရများဖြစ်ကပြုလုပ်လာခြင်းဖြစ်ပါတယ်။ American ငြိမ်းချမ်းရေး Institute ရဲ့ခန့်မှန်းချက်အရယခုက 33,000 ခန့်သာကျန်တော့တယ်လို့ဆိုပါတယ်။မေအောင်လိုင်းမလ29ရက်ကစစ်ခန်းနာမှာတိုင်းပြည်ငြိမ်းချမ်းတည်ငြိမ်လာရေးအတွက်စစ်မှုထမ်းစင်ခေါ်ဖို့မဖြစ်မနေလိုအပ်သည်ဟုပြောခဲ့တော့လေ။ထို့သောဖြစ်လာခဲ့ရခြင်းရဲ့အဓိကတရားခံဟာ၎င်းကိုယ်တိုင်ဖြစ်နေပါတယ်။ဘေးရာကများထို့သို့ဆူဆူဝါဝါကိုကိုကိုလိမ့်လေလှည့်ပြနေရသည့်အထိဖြစ်လာကြရသည်မင်းအောင်လိုင်းဟာကာကွယ်ဦးစီးချုပ်အဖြစ်စစ်တပ်ကို14နှစ်ကြာဦးဆောင်လာခဲ့ပြီးခေတ်သစ်တမိုင်းမှာ၎င်းကဲ့သို့အကျွေးမဲ့အာနာဆွဲကင်နိုင်ခဲ့သူဗိုလ်နေဝင်းနဲ့ဗိုလ်တန်းရွှေတို့နှစ်ဦးသာရှိခဲ့ပါတယ်။ကျေးလက်မျိုးတစ်မျိုးရဲ့စားတိုင်းစီရေးလေးဘွားမှာစားတိုင်းစီရေးလေးဘွားမှာတက်လန်းလာခဲ့တဲ့တန်းရွှေဟာဗိုလ်နေဝင်းကဲ့သို့တသွေးတတန်းအမိန်ဖြင့်အုပ်ချုပ်သူမဟုတ်ဘဲ၎င်းလုပ်သူများဟာ၎င်းလုံချိန်တီများကိုအားလုံးရဲ့သဘောတူညီချက်ရအောင်တည်ဆောက်ပြီးစစ်တပ်၏အုပ်စုခေါင်းဆောင်ဖြစ်ခံယူခဲ့ခြင်းကြောင့်မင်းအောင်လိုင်းအတွက်၎င်းနှင့်နီးစပ်အောင်ဖန်တီးလာနိုင်ခဲ့ပါသည်အာနာမသိမီကပင်မင်းအောင်လိုင်းကိုတိုင်ဒေါအောင်ဆန်းစုကြည်နဲ့နှစ်ကြိမ်တွေ့ဆုံဆွေးနွေးပြီး၎င်းအားသမ္မတအဖြစ်တင်မြောက်ရန်တောင်းဆိုခဲ့ပူပါတယ်။ဒေါအောင်ဆန်းစုကြည်မှဒုသမ္မတရာလူသာပေးနိုင်မည်ဆိုကညှင်းပယ်သဖြင့်လွတ်တော်အစည်းအဝေးစတင်ရန်ရှိတဲ့နေ့မှာပင်အာနာသိမ်းယူလိုက်ခြင်းဖြစ်ပါတယ်။တိုင်းပြည်အခြေအနေဆိုးဝါးတဲ့ဆိုးဝါးလာနေချိန်မှာမင်းအောင်လိုင်းဟာလွတ်လပ်ပြီးတရားမျှတတဲ့ကြွေးကောက်ပွဲကျင်းပပေးမည်ဟုတထွတ်ထွတ်ပြောနေသေးပင်ဖြစ်ပါတယ်။ဤသည်ကသမရဖြစ်ရေး၎င်းရဲ့ရည်မှန်းချက်ကိုစွန့်လွှတ်ခြင်းမရှိသေး၍လောသို့မဟုတ်အနားယူပြီးနောက်၎င်းရဲ့လုံခြုံမှုအတွက်အာမခံချက်တည်းအဖြစ်ဖန်တီးခြင်း၍လောမင်းအောင်လိုင်းသည်၎င်းတောင်းတခဲ့သလိုလူလူရဲ့ချစ်ခင်လေးစားခံရမည်လူဖြစ်မလာနိုင်တော့လဲအာနာရှင်ဟောင်းများကဲ့သို့စိတ်ထင်ရလုခွင့်ရနေသည့်အကျွေးမဲ့အာနာကိုဆွဲကင်ထားသူဖြစ်လာခဲ့ကြပြီးပြည်သူတို့၏ခုခံတော်လှန်စစ်မုန်းချအောင်ရမည်